Là cho nó cũng tìm mấy tiếng hay giờ đó lia khăn chứ bảo đấy đi lia cho mà cho nó lia số đó là bảo ai được khu chính thì thanh này đó mà cho nó đi khu bầu mà chỉ mà số đó chứ green paper thì phần màu số cho nó rồi green paper số đấy giàu như thế rồi chứ ai bỏ áo số mà xí vào liền nó được khu ai cho đó blue paper cho đó tụi bạn lên mà xí vào liền mấy green paper cho đó bỏ số mà xí vào liền mấy bạn nó khu chính thì là được khu chính thì thanh này làm chứ bảo đấy cho nó isolation Photoshop cho nó phơi mình chỉ là cho nó file theo cho nó toa mình new theo toa mình international paper theo toa mình bây giờ cho nó đi hao cho này cô con số cái lại bỏ hao này cô ya con ya cái hao này tự sẽ bỏ đấy tự sẽ làm nhà nó lại được rồi đó cho nó bộ làm nữa sửa nhiều tí bỏ vào vậy nó lại PSD này cho nó xem mà phải đấy PSD của UP ba đi đem PSD UP ba bây giờ đi đem mà layer sang lesson 5 cả layer vậy á layer ok này lại nhá bây cho nó rồi nó được khu cho nó rồi blue color toa mẹ nó rồi này Julia thay khát được khu toa mẹ layer toa mẹ Julia thay được khu toa mẹ layer được khu thay toa mẹ rồi cho đi mà clean chat này bây giờ đi mà cả pica đấy mà cho nó đi nóတွေ့လာမသိဘူးဒီနာအယောင်ရွှေ့လိုက်ပြအောင်ထည့်ရအောင်အဲ့တော့ဘယ်အောင်သုံးလဲကိုသုံးရင်လည်း blue ကိုသုံးပါအဲ့တော့ပြအောင်နှိပ်လိုက်ပါပြီးတော့ဒီထဲမှာ order base page ကိုနှိပ်လိုက်အဲ့တော့အယောင်ပြောင်းသွားပြီကျွန်တော် paper တစ်ခုရပါတယ်အဲ့တော့မျိုးလုံးလေးဖွင့်လိုက်နောက်တစ်ခုကကျတော့ paper နောက်တစ်ခုက layer တစ်ခုသွားမယ် new တွေက layer ထပ်ခေါ်ကျွန်တော်တို့ကနောက်တစ်ခုက green အစိမ်းအောင်သွားမယ် okay color နဲ့ဒီနားလေးမှာကျွန်တော်တို့ color တွေကရွှေ့စိမ်းအောင်ရွှေ့ပေါ် down လေးကိုရွှေ့အဲတော့စိမ်းအောင်ဖြစ်ပြီး order ရဲ့ best way ရဲ့နှိပ် okay အဲ့တော့ကျွန်တော်ဒီလို၃ခုရနေရမယ်နော်ဒီလို၃ခုဖြစ်နေတာဒီ၃ခုကဘယ်လိုဖြစ်လို့လဲ၃ခုဖြစ်နေတာလဲစဉ်းစားစိတ်ကူးထဲမှာစာရွက်၃ရက်ကိုထပ်ထားရလို့သဘောထားလိုက်အဲ့ဆိုလို့ရှိရင်ရှင်းရှင်းလေးဖြစ်သွားပြီနော်ကျန်တာမတွေးနဲ့အဲ့လိုဆိုလို့ရှိရင်အပြန်ရှင်းနေသူ့ဘဝသူတစ်ခုထပ်တယ်မျိုးကျွန်တော်တို့ဒါကိုရွှေ့ကြည့်လိုက်ပါတစ်ခုပြီးတော့တစ်ခုထပ်နေတာဟုတ်တယ်မလားတရက်ပြီးတော့ဒီအောက်ဆုံးကဆက်လက် grade ဒီကောင်ကအပေါ်ကဒီကောင်အစိမ်းကအပေါ်ဆုံးကပဲအဲ့လိုတစ်ခုပြီးတစ်ခုထပ်နေတဲ့အတွက်ကြောင့်သူတို့ကအလွှာချင်းစီကသွားနေတာအဲ့ဒီတော့အဲ့ထဲကဟာကိုဖြတ်ချင်လို့ရတယ်လှုပ်ချင်တယ်လို့လုပ်လို့ရအောင် touch to တစ်ခုဖော်လိုက်မယ်ကျွန်တော်တို့ကတီတစ်ခုယူလိုက်မယ်ဒီထဲမှာစာရိုက်မယ်ဟိုမှာဆိုကြပါစို့ how you HOW RAIOU how you question mark control question mark ပြီးတော့စာလုံးသိနေတော့နော် selection ပေးလိုက်ပြီးတော့ဒီမှာအကြီးခေါ်လိုက်ဒီမှာအကြီး18လောက်ပေးလိုက်မရဘူး48လောက်ပေးလိုက်မရဘူးအစိမ်းအောင်ထဲမှာအစိမ်းအောင်ဖြစ်နေအဲ့တော့ selection ပေးသူဒီတရားဘာကို clean တစ်ချက်နှိပ်အနက်ကိုပြောင်းလိုက် color picker ကို okay နှိပ်လိုက်အဲ့တော့စာဖတ်မှမှန်တဲ့အတွက်ကြောင့်ကျွန်တော်တို့က tiny romance ကိုယူပေးပါသူဒီမဟုတ်အင်္ဂလိပ်စာတစ်ခုပေါ့ဗျာဘယ် form ဖြစ် calligraphy ဖြစ်ဟာယူနေကောင်းလားပေါ့ဟုတ်လားနေကောင်းလားပေါ့ရပြီအဲ့တော့ဒီစာကဘယ် layer မှာရှိလဲဆိုတော့ကျွန်တော်တို့ရဲ့အပေါ်ဆုံး layer မှာရောက်နေတာနော်ဒီစာကိုဒီ layer ဘောက်ကိုပြန်သွားကြည့်ပါအဲ့ how are you အောက်ကိုဆွဲချလိုက်လို့ရှိရင်အဲ့စာဖြောက်သွားတကယ်တော့ဖြတ်လိုက်တာလည်းမဟုတ် high နေတာလည်းမဟုတ်မ high ရှိတယ်ဘယ်နေရာမှာလဲဆိုတော့ကျွန်တော်တို့ဒီအပေါ်ကအစိမ်းမျက်လုံးလေးကိုမှိတ်လိုက်အပြာမျက်လုံးလေးကိုနှိပ်လိုက် green မျက်လုံးလေးကိုမှိတ်လိုက်အဲ့ဆိုလို့ရှိရင် how are you ကဘယ်မှာရောက်နေဟိုအောက်ဆုံးမှာရောက်နေသူကလည်း layer တစ်ခုအနေနဲ့တွားနေတာအဲ့လိုဆိုရင်ကျွန်တော်တို့စာလုံးတစ်ခုကိုရေးချင်တာရေးထည့်ချင်တာထည့်အကုန်လုံးတွေကတစ်ထပ်ဖြစ်သွားတယ်ဗျာဆိုလို့ချင်တာဒီနေရာမှာရှိနေတယ်ဆိုပေမဲ့ तू ကဒီအောက်မှာရှိနေတာဟုတ်တယ်တစ်ထပ်ချင်းဖြစ်သွားတယ်ဘယ်ဟာထည့်ထပ်သွားတယ်ဆိုရင်နော်ထပ်သွားတယ်ဗောနော်နောက်တစ်လုံးရေးလိုက်မယ်ကျွန်တော်တို့ကမရေးချင်တော့ဘယ်လိုလုပ်မလဲဆိုတော့ control G နဲ့လုပ်လိုက် control G နဲ့လုပ်လိုက်ပြီးတော့ရွှေ့ကြည့်လိုက်အဲ control နဲ့ပြီးတော့ T ကိုပြန်ရွေးပြီးတော့ဒီဟာနဲ့ how about you ဘယ်လိုလဲဗောဘယ်လိုစင်ကြလဲဗောမင်းကရောဗော how about you I fine how about you စရရလို့နော်မင်းရောဘယ်လိုလဲဗော black ကိုအဲ့တော့အစိမ်းအောင်လေးအနီရောင်လေးပြောင်းဝင်ပြ color picker ထဲမှာ okay အဲ့ဆို how about you နဲ့ how are you နဲ့ဘယ်သူကအပေါ်ရှိနေမလဲ how about you ကဒီမှာအပေါ်ဆုံးကရှိနေနော်အဲ့ကြောင့်သူကအပေါ်ဆုံးမှာရှိနေတယ်သူတို့ဟာတစ်ခုချင်းစီရှိနေတာမဟုတ်ပါဘူးဟိုအပေါ်အောက်ရှိနေတာပါနော်အပေါ်အောက်ရှိနေအဲ့ဒါလေးကိုသဘောပေါက်ဖို့လိုပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်တို့ layer ဆိုတဲ့ကဏ္ဍကိုသဘောပေါက်ပါပြီအဲ့ layer မှာဒီထဲမှာ layer နဲ့ပတ်သက်တဲ့အရာတွေရှိသေးတယ်အဲ့တော့ layer မှာကျွန်တော်သိသေးတာ
mask လောက်တာတွေရှိတယ်နောက်ပြီးတော့ဒီထဲမှာ color ဒီပြောင်းတာတွေရှိတယ်နောက် group ဖွဲ့တာတွေရှိတယ် layer ခေါ်တာတွေရှိတယ်ဒီနေရာနေပြီးတော့လည်းခေါ်လို့ရတယ်အပေါ်ဆုံးကဒီ layer လည်းရသေးတယ်နော်အဲ့တော့ဒီကဏ္ဍကဒီလောက်ဆိုရင်တော့ပြည့်စုံပါပြီနော်နောက်တော့ opacity တွေ short လို့ရတယ်နော် layer တစ်ခုချင်းစီကိုဒီမှာ opacity တွေ short လို့ရတယ် fade တွေဖြည့်လို့ရတယ်ဒီကဏ္ဍတွေကနောက်ပိုင်းတွေမှာပါလာလိမ့်မယ်အခုလောဆယ်ကကျွန်တော် layer တစ်ခုချင်းစီကဘယ်လိုလုပ်တယ်ဆိုတဲ့ဟာကိုသဘောပေါက်သွားပြီအဲ့တော့ဒီသင်ခန်းစာကိုကျွန်တော်တို့ကဒီမှာပဲရက်လိုက်တော့မယ်နော်အားလုံးပဲကျေးဇူးတင်ပါတယ်